ဆရာကြီးပီမိုးနှင်းရေးသားခဲ့သောငွေမက်သူဝတ္ထုကိုဖတ်ပြတင်ဆက်ပေးသွားပါမယ်ခင်ဗျာမောင်တင်သည်မြမေနှင့်၎င်း၏အကြီးဖြစ်သူဒေါ်ရွှေစာတို့၏အပြုမူကိုမြင်လျင်မြင်ချင်းအဘယ်သို့သောပြောင်းလဲခြင်းပေနည်းဟုတွေးဆကာအံ့အားသင့်၍နေလေသည်အကြောင်းမူကားအထက်ထက်ကမောင်တင်ကိုအဝေးမှမြင်ယုံမျှဖြင့်တူရီနှစ်ယောက်စလုံးမှာပြပြတလဲဖြစ်၍နေလိရှိကြသည်ယခုမူကားအိမ်ပေါ်သို့ရောက်ပြီးမောင်တင်ကနှုတ်ဆက်မှအကြီးဖြစ်သူကပြန်၍နှုတ်ဆက်လေသည်မြမေမာမူအကြီး၏အရေးအကဲကိုကြီးကအခါတိုင်းလိုရဲရဲတင်းတင်းနှုတ်ဆက်ခြင်းမပြုဘဲမေးတခွန်ပြောတခွန်များဖြင့်အိမ်နောက်ဘေးခန်းကိုဝင်၍သွားလေသည်တို့ဖြစ်ပါသောကြောင့်မောင်တင်သည်ဒေါ်ရွှေစာနှင့်တောင်ကလေးများစကားပြောပြီးထ၍ပြန်တော့မည်အပြုတွင်မြမေအခန်းထဲကထွက်လာသဖြင့်ပြန်ဦးမယ်မမြမေဟုပြောပြီးသွားရာမြမေကဟုတ်ကဲ့ဟုပြောပြီးအကြီးဒေါ်ရွှေစာ၏မျက်နှာကိုလှဲ့၍ကြည့်သည်ကိုမောင်တင်တတိထားမိလေသည်မောင်တင်သည်တလန်းလုံးစဉ်းစား၍သွားလေသည်ဘလို့ဖြစ်ပုံလဲမြမေကဒီလောက်မရိုင်းပါဘူးအရင်ကအင်မတန်ဂယူးဆိုင်နေရကအခုလိုရုတ်တရက်ချက်ချင်းကြီးတမျိုးဖြစ်တာဟာအင်မတန်ထူးဆန်းပါကလားဘသူကများငါအကြောင်းဘာများပြောထားလို့ဘာဖြစ်ပါလိမ့်မလဲစသည်ဖြင့်စဉ်းစား၍မရနိုင်ပဲရှိလေသည်နောက်တနေ့မောင်တင်နှင့်မြမေဈေးထဲ၌တွေ့ကြရာအကြောင်းရင်းကိုသိရလေတော့သည်မြမေမှစိတ်မပြောင်းတော့လဲအကြီးတော်ရွှေစာကိုလွန်စွာမှကြောက်ရွံ့ရသဖြင့်မောင်တင်ပေါ်၌တန်း၍နေရခြင်းဖြစ်လေသည်ဒေါ်ရွှေစာမှာကိုယ်တိုင်ကြွယ်ဝပါလျက်ငွေကိုလွန်စွာမတ်လှသဖြင့်ဒူမာကလေးကို Do the highest standard အများဆုံးပေးနိုင်သူအားပေးမည်ဟုသောလေးလံသမားစိတ်မျိုးပေါ်ပေါက်၍နေလေသည်ပတ်စံတစ်ပြားကိုနှစ်ပြားဖြစ်အောင်ခွာသူဖြစ်ရာမောင်တင်မှာတစ်လ80ကျပ်စာစရေးကလေးဖြစ်ကြောင်းသိသဖြင့်80ကျပ်စာအလုပ်ကိုအကြီးတော်ရွှေစာမှာအလွန်ကြီးကျယ်သည်ဟုမှတ်ထင်ကမောင်တင်အပေါ်၌ကြည်ပြူခဲ့သည်မှာ3လကျော်ကြာခဲ့လေပြီမောင်တင်၏အလုပ်မှာခိတ္တအလုပ်ဖြစ်ရာထို80ကျပ်စာနေရာသို့အရင်စရေးပြန်၍ရောက်လာသောအခါအကူစရေးနေရာသို့ပြန်၍ကြာခဲ့လေသည်သို့ပင်ပြန်၍ကြာတော့လေဒေါ်ရွှေစာမှာစိတ်ပြောင်းလဲခြင်းမဖြစ်တနေ့နေ့တော့လကားစားအမြဲတမ်းနေရာတစ်ခုကိုရမှာပဲအစိုးရအလုပ်များမှာအကူစရေးကနေစပြီးတဖြည်းဖြည်းစရေးကြီးဖြစ်ရတာပဲဟုသောကိုးစားချက်ဖြင့်နေခဲ့လေသည်ထိုတော်တွင်၌ကလားတထေးကာလူမျိုးတယောက်ကငွေ3000တင်တောင်းမည်ဟုပြောသဖြင့်မောင်တင်ကိုဖျက်ဖို့ရန်ကြံစီနေကြောင်းမြန်မကယ်ရင်ကလားကိုယူရတော်မည်ဖြစ်ကြောင်းခိုးရလိုက်လျင်လဲအကြီးကအမွေဖြတ်မှစိုးရကြောင်းများကိုမြမေကမျက်ရည်နှင့်မျက်ခွက်ပြောရှာလေသည်မောင်တင်သည်အမျိုးမျိုးကြံစီလေသည်အလောက်ကိုင်းအမြဲတမ်းရလျင်မြမေကိုကယ်နိုင်မှုရှိလေသည်ငွေမက်သောအမေကြီးကိုငွေဖြင့်နိုင်အောင်လုပ်ရမည်အတွက်လည်းများစွာခက်လေသည်မြင်းပွဲကိုတွားပြီးရှူးဝါးတစ်ကောင်ကောင်ကိုလောင်းရလျင်နေရာကျမလားလို့တွေး၍သာနေရရှာလေတော့သည်နောက်ရက်တန်ငယ်ကြသောအခါမောင်တင်သည်ဂိုက်စတိုင်ပါပါဖြင့်မြမေတို့အိမ်သို့တွားလျာကလားနှင့်အမေကြီးစကားပြော၍နေသည်ကိုတွေ့ရသဖြင့်တစုံတရာဝင်၍မပြောဘဲနားထောင်၍နေလေသည်အမေကြီးကကလားအားဘင်္ဂလားမှာမိန်းမရှိသလားထို့သို့မေးလိုက်ရာကလားကအမွေကြီးရှိတ်ချဘင်္ဂလားမှာလေမွေးမတစ်ခုလည်းမရှိဘူးကလမလေးလေမကောင်းဘူးမျက်နာကလေးလှတယ်မရှိဘူးမွေးကြီးတူမလေးဟိုကောင်းမကလေးလေမျက်နာကအပုံကြီးလှတာပဲရာမခုဘင်္ဂလားကနေလာပြီရှီကိုနှစ်ပန်တိုက်မှာငွေ9000ကောင်းမကလေးကလေ3000အမေကြီးယူထားပြီဘန်တိုက်မှာ9000လေကောင်းမကလေးနဲ့ငါနဲ့နှစ်ခုရှားမယ်ရွှေလက်စွပ်ရွှေလက်ကောက်ဝင်းပြောင်သောလက်နဲ့မိမိရင်ဘတ်ကိုပုတ်ခါလက်ကိုကလားရိုးရရားနှင့်ကွေးကာဝင်ကမျက်လုံးမျက်စံပြူးကနေပြဲကနေနေအောင်ဒေါပါပါနှင့်ပြော၍နေလေသည်လုံးချစ်သောတကိုယ်လုံးမှာနောက်လှန်ကထုံး၍ထားသောသပင်စရစ်များမှစ၍ခြေပြားတိုင်ထောပတ်ရောင်စီရောင်ဝင်းပြောင်လက်ထိန်နက်ကြောရှိန်၍နေလေသည်မောင်တင်မှာမီးလင်းဖို့အနီး၌ထိုင်ကမီးထဲတွင်တချမ်းပြူစားပြူသောဒူးလောက်နီးနီးရှိသောကစွန်းဦးကြီးကိုကင်လှဲ့၍ပေးနေလေသည်တခါတခါအိမ်နောက်ဖေးတင်းကုန်းမှဖြတ်၍လာသောတောင်လေတွင်ဝင်းကနေထ၍တောက်သောမီးလင်းဖို့၏မီးထဲသို့စိုက်ခါကြည့်လျက်ရှိနေလေသည်ဒေါ်ရွှေစာမှာမောင်တင်လာသည့်အတွက်မตาမရသောမျက်နှာအသွင်ကိုထင်ရှားစွာထားလျက်ရှိလေသည်မောင်တင်က
အတော်ရဲ့ငွေဆိုတာတင်ခါရပါဒီလောက်တောင်လဲငွေကိုမတ်ဖို့မတော်ပါဘူးဗျအတော်လဲစင်းစင်းရဲရဲမှမဟုတ်ပဲအတော်ဒီလိုငွေကိုလိုလားကြောင်းစောစောကသိရင်ဒီကလားထက်ကျွန်တော်ငွေကုန်ကိုပို့ပြီးဖို့နိုင်တာပေါ့အတော်ရဲ့ကျွန်တော်မှလည်းအစွမ်းစားနေပါငွေတင်ခါရဖြစ်ကြောင်းပြမယ်ကြည့်ပါအင်ကြီးအတွင်းအိတ်ထဲမှာစက်ကူလေးကြီးတစ်ခုကိုထုတ်ပြီးမြင်ရလာတော့ဟောဒီမှာ30တန်းတွေထို့သို့ပြောဆိုကငွေစက်ကူအထက်ကြီးကိုဖြန့်၍ပြလေသည်ဒေါ်ရွှေစာ၏မျက်လုံးများမှာမီးရောင်ထက်တောင်ပို၍တောက်လာလေတော့သည်ဟော်ရာတွေက100တန်းနေပါတော့ရဲ့ကြည်ပါထပ်မံ၍ပြောပြီးစက်ကူအယောင်စိမ့်စိမ့်တွေကိုပြလေသည်ဒေါ်ရွှေစာ၏မျက်လုံးများမှာထွက်၍ကြတော့မလို့ဖြည့်၍လာလေတော့သည်ကလားပြောတဲ့ဗန်တိုက်က9000ကကလားစကားဒီငွေစက်ကူအားလုံးက1000ကျော်ဖို့ပါတင်ခါရဖြစ်တာကိုကျွန်တော်ကပြချင်လို့ပါဒီမှာကြည့်အတော်မောင်တင်ကပြောရင်မီးလင်းဖို့တဲ့သူထိုး၍ထဲလျာမီးတောက်ကြီးသည်အိမ်သွတ်မိုးကိုထိလူကမှန်မြင့်တက်၍သွားလေတော့သည်ဒေါ်ရွှေစာမှာရင်ဘတ်ကိုထုကအမလေးဟဲ့လူကလေးရဲ့မင်းဘက်နဲ့လှုပ်တာလေပြောရင်ဆွဲလူရင်ပြေး၍လာလေသည်အနီးသို့ရောက်သောအခါငွေဆက်ကူတွေမီးထဲတွင်တွန့်လင်ကပြဖြစ်စပြုရာတွင်မောင်တင်မှာအိန္ဒိယမပြတ်ဖဲလက်နှစ်ဖက်ကိုဖြန့်ပြီးမီးလုံ၍နေလေသည်အားလုံးတို့မှာအံ့ဩခြင်းကြီးစွာဖြင့်ငြိမ်သက်၍နေလေသည်မြမေမှာခဏကလေးမျှအခန်းထဲမှထွက်လာ၍ကြည့်ပြီးအခန်းထဲသို့ပြန်၍ဝင်သွားလေသည်မကြာမီတူအီးနှစ်ယောက်စကားများကြလေတော့သည်အကြီးကြောင့်ဒီလိုဖြစ်ရတာအကြီးငွေမက်ကြောင့်တီလို့အခုမှအစွမ်းကိုပြတာငါကဘာများပြောရသေးလို့လဲအေးပြောမှလားအကြီးရဲ့အကြီးမျက်နှာထားကငွေကလေး3000ပေးမယ်ဆိုတဲ့ကလားဘတ်ပါနေတာဘသူမဆိုသိတာပေါ့ဟဲ့မဟုတ်ပါဘူးဟဲ့ဒီကောင်တဲစိတ်မြန်ပါကလားအနှံ့မျောအစုံမှလည်းမရှိဘူးဒီလောက်ငွေကိုဂယူးမဆိုင်လို့ပေါ့အကြီးရဲ့သူ့ဦးကြီးတယောက်ကငွေကိုသူလိုချင်တဲ့လောက်ပေးတဲ့အကြီးရဲ့သူများလိုကြွားတတ်ဝါတတ်တာမဟုတ်ဘူးအခုမှမခံချင်လို့လှုပ်တာထိုအခါဒေါ်ရွှေစာကအေးငါမှားပြီညီလူကိုပဲစိတ်ပြေအောင်ပြောပါအောင်ပြောဆိုမကြစေနဲ့ခုပဲသွားအကြီးအများကြီးစိတ်မကောင်းဖြစ်ကြောင်းလဲပြောအပါခေါ်ခဲ့မတော်တာဟဲ့အကြီးကလေလူမျိုးကွဲကလားဒိဋ္ဌိနဲ့ပေးစားပါမထဲလားအေးညီပဲစဉ်းစားကြည့်ပါအောင်ထိုညစ်၌မောင်တင်သည်မြမေနှင့်အတူပါ၍လာလေသည်အကြီးဖြစ်သူကစကရောဖောရောနှင့်စီးကဟဲ့အကောင်နေမနေ့ကဘာယူထားတာလဲဟမ်ငါတဲဘိုးစတော့ဆွဲပြီးရမ်းလိုက်ပြန်ရောမယ်ဟိုကလားကအယူမို့ဒီကရေစရာပြောနေကြတာအဟုတ်ထင်ပြီးအယူထားတာပေါ့လေတထေးများတော့ဖြုံးနိုင်တာပဲထိုအခါမောင်တင်ကကျွန်တော်မထေးပါဘူးဦးကြီးတယောက်တေကန်နီးလို့အမွေခွဲတာကျွန်တော်1000ကျော်ရတယ်လူပြည်မှာလူလုတ်ဖို့မကောင်းတဲ့အနေဖြစ်နေမှာငွေ1000မကဘူးတကယ်ရရရင်ရောဘာသုံးကြအောင်မလဲကျွန်တော်ဒီဘဝကိုဖျက်တာပါကျွန်တော်မနေတော့ဘူးအခုကျွန်တော်မှာတပြားတစ်ချက်မှလည်းမရှိတော့ပါဘူးအမှန်ကျွန်တော်ဒီဘဝမှာမနေတော့ဘူးအကြံနဲ့စွန့်လိုက်တာပါဒေါ်ရွှေစာသည်တပြားမှမကြံမရှိဟုသောစကားကိုအနှဲငယ်များမယုံနိုင်ပဲနေလေတော့သည်အရင်ကလည်းတခါတရံမျှကြွားဝါပူခြင်းမပြုမခံချင်တဲ့အခါကြမှငွေရှိကြောင်းပြတာပဲအခုလဲသူ့မှာငွေ4-5သောင်းတော့ရှိအောင်ပါပဲလို့တွေးလေသည်မောင်တင်ကမရှိကြောင်းအဘယ်မျှပင်ပြောတော့လဲမယုံနိုင်ပဲနေလေသည်တို့ဖြစ်လေရာမောင်တင်သည်မိမိကိုယ်ကိုမိမိတက်၍တေမာဆိုသည်ဖြင့်ပြန်၍မလွတ်ဘဲအိမ်မှာအိပ်ဖို့ရန်ဒေါ်ရွှေစာကအတင်းဆွဲ၍ထားလေတော့သည်နောက်တနေ့မိုးလင်းသောအခါမြမေသည်မောင်တင်နှင့်လိုက်သွားသည်ဟုသောတင်ပြန့်နှံ့၍သွားလေတော့သည်မောင်တင်သည်ကမိမိမှာငွေ1000ကျော်ကိုဒေါသအလျောက်အကုန်အစင်စွန့်လွတ်မိသည်ဖြင့်အဟုတ်တကယ်လူစင်းရဲဖြစ်ကြောင်းကိုသာဆက်လက်၍ပြောခဲ့ရာမယုံကြည်နိုင်မဲအမြဲမျှော်လင့်နေသောအကြီးဖြစ်သူမှာမပြတ်သောမျှော်လင့်ချက်နှင့်ပြုံးရည်လျက်သာတနေ့နေ့၌ငွေထွက်နိုးနိုးမျှော်ကိုလျက်သာနေလျာလင်မယားနှစ်ယောက်မှာကြိတ်ခါသာရိန်နေကြရလေတော့သည်အကြောင်းမူကားမီးရှို့၍ပြစ်လိုက်သောငွေဆက်ကူများမှာရုံး၌မီးရှို့၍ပြည့်ရန်ဖြစ်သောငွေဆက်ကူအတူများဖြစ်ကြသည်ကိုမြမေနှင့်မောင်တင်နှစ်ယောက်သာသိကြရလေသည်နောက်ဆုံး၌မောင်တင်ထံမှငွေထွက်နိုးနိုးနှင့်မျှော်ကိုကအလုတ်ကိုင်းရာထူးရအောင်ဒေါ်ရွှေစာကပင်ကြံစီ၍ပေးရလေသည်ထို့နောက်မြေဦးကလေးတယောက်ရလာသောအခါငွေ1000ထပ်ပိုမိုအဖိုးတန်နေသဖြင့်ဇက်ကြောင်းကိုလည်းအလင်းသိရသောအခါရေမောရိပ်သာနေရရှာလေသည်အကြောင်းမူကားဖြူဖြူဖွေးဖွေးမြေးကြောကလေးမှာတနေ့တခြားပိုမို၍
ချစ်ဖွယ်ရာကောင်းသောကြောင့်ပေသည်ဆရာကြီးပီမိုးနှင်းရေးသားခဲ့သောငွေမက်သူဝတ္ထုတိုလေးကိုဖတ်ပြတင်ဆက်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျာနားဆင်ခဲ့ကြတဲ့တူဦးတယောက်ချင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ